ကျွန်တော်ရဲ့မိတ်ဆွေများပေရမီပရိသတ်များခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ပေရင်ဆရာကေဇော်ဟေးပါခင်ဗျာ။မိမိတို့ရဲ့မိသားစုဝင်တွေထဲမှာအဲကျမကြီးရှူရှာမှုလေးတွေဖြစ်နေတယ်တယောက်ပြီးတယောက်ပေါ့နော်။ဟိုဖြစ်တာဖြစ်ပေါ့။ကြီးမမယောဂါတွေဖြစ်တာလည်းပါသလိုအဲအာဂန္ဓုယောဂါပေါ့နော်။တခုခုရှူရှာသလိုလေးတွေဖြစ်နေကြတယ်။လောကီစီးပွားရေးကလည်းအစမပြေဘူးပေါ့ထိခိုက်ကြဆင်းတယ်လို့တွေဖြစ်နေတယ်လူမှုရေးဘက်မှာလည်းတိုက်ခံလေးတွေများနေတယ်เนาะအဲ့တော့အဲ့လိုအခက်အခဲလေးတွေမျိုးစုံပဲကိစ္စမဆိုအတွက်ကိုအခုကျွန်တော်ပြောမဲ့ရေရာကိုလှုပ်လိုက်ရင်အားလုံးဒါကောင်းစေနိုင်တဲ့เนาะအထူးပြုရေရာနည်းတစ်ခုပါပဲခင်ဗျဗုဒ္ဓဟိတ်ခတ်ရေရာလို့ခေါ်တာပေါ့အပမင်းသင်္ခါရတော့အဲ့လိုသုံးဆွဲခဲ့ပါတယ်အင်္ဂဘုရားမှာကိုအင်္ဂဖျားဆင်းလို့တော့ရုပ်ပွားတော်ကိုအမွေးနှံသားရည်နဲ့ရေတက်ပယ်လိုက်ပါเนาะအမွေးနှံသားရည်နဲ့ရောင်တော်ဖွင့်တယ်လို့ခေါ်တာပေါ့ခင်ဗျာเนาะအဲ့တော့အမွေးနှံသားရည်နဲ့တက်ပယ်ပြီးတော့ဒီလိုလေးအဲတုတ်တင်ပြီးတော့เนาะအဲ့လိုရောင်တော်ဖွင့်ပေးရတယ်ဒီနေရာမှာ snow tower လို့အရာမျိုးတွေနဲ့တုတ်တာမကောင်းဘူးခင်ဗျာเนาะအဲရွှေစစ်ကတ်ထားရင်လည်းရွှေအရောင်ပြောင်းပြီးတော့မကောင်းဖြစ်တတ်တယ်ဂျန်နဲ့ဒီဆင်းလို့တော်ရည်ဆိုလဲသူ့ရဲ့ဒီ snow tower မှာပါတဲ့เนาะတက်သဘောတွေကမကောင်းဘူးယူယူအဲ့လိုအဝိသန်းเนาะဒါမှမဟုတ်လဲတ िश ူးတန်းနဲ့ပဲဖះဟိုရောင်တော့ဖွင့်ပြီးတော့ရေတက်ပေတာမျိုးလုပ်ပါပြီးတော့ရှောက်တွေ့အောင်တုတ်တင်ပေါ့เนาะတန်းစင်ပေးလိုက်ပေါ့ပြီးတာနဲ့မြတ်စွာဘုရားရှေ့မှာပန်းရှစ်မျိုးဖြန့်ခင်းပြီးတော့လှူလိုက်ပါเนาะပန်းပွင့်ရှစ်မျိုးအမျိုးအစားမတူတဲ့ပန်းရှစ်မျိုးကိုဖြန့်ခင်းပြီးတော့လှူလိုက်ပါအဲ့ဒါကိုရှေးပညာရှိလူကြီးသမားတွေကပန်းမွေရခင်းတယ်လို့ခေါ်ပါတယ်ပြည်ရနဲ့နှုတ်သမင်းတပွဲဖျားကိုကတ်လှူလိုက်ပါမြည်သူမဆိုမိမိတို့ရဲ့မွေးနေ့မနက်9နာရီဝင်းကျင်ပေါ့လေ9နာရီကနေ10နာရီဝဲအတွင်းလုပ်ရင်အကောင်းဆုံးပါပဲကိုနှဝင်းမိတယ်မိမိတို့ရဲ့မွေးနေ့တိုင်ထိတ်ပါနော်သူရဲ့အင်္ဂါဝိဇာပညာတိုင်ထိတ်အမြင့်ဆုံးရောက်နေတဲ့အချိန်ဆိုတော့ကံအကောင်းဆုံးအမြင့်ဆုံးအချိန်ခါပေါ့အဲ့လိုလေးလှုပ်လိုက်တာနဲ့ကျမ်းမာရေးရောစီးပွားရေးရောလူမှုရေးရောနော်ဘဆုံတိုးတက်ကောင်းမွန်လာတဲ့ဗုဒ္ဓဟိတ်ခတ်ယေရယာနီးကြီးတခုကိုဒါအလှူဒါနကြီးတခုပြုပြီးသားဖြစ်သွားပါတယ်အပတ်စဉ်လေးပေါ့တပတ်တစ်စဉ်တချို့ဆိုလဲတပတ်ဆဲလုပ်ပြီးတာနဲ့သိတာပြီပေါ့အကောင်းသွားပြီပေါ့လိုအပ်တော့လေလိုအပ်တယ်လို့အနည်းဆုံး3ပတ်လောက်ဆက်လုပ်လိုက်တာနဲ့သိတာထင်ရှားတဲ့လူကြီးပါပဲအားလုံးဟာနော်ကန်စာတာပွင့်လန်းတိုးတက်ကောင်းမွန်လာမယ်ကျန်းမာမယ်အနေရကင်းမယ်မိသားစုတွေမှာလည်းဒါ BM ready ကင်းဝေးမှာပဲဖြစ်ပါတယ်အားလုံးပဲကျမ်းမာရှမ်းသာဘေးပြာဝေးကွာပြီးအောင်မြင်ကံကောင်းကြပါစေလို့ကျွန်တော်ကဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်